င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့စက်တင်ဘာလ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါမှာတော့ KNU ထိန်းချုပ်နယ်မြေညောင်လေးပင်ခရိုင်တဲကိုစစ်ကောင်စီတပ်ရဲ့လေယာဉ်နဲ့ပုံကျဲတိုက်ခိုက်မှုကြောင့်လူ 9,000 ကျော်ထွက်ပြေးနေရပါတယ်။မြစ်ကျနားပုံမော်လမ်းမပေါ်နမ်ဆန်ကျေးရွာတစ်ဖက်ကန်းကလိုင်လုံအောင်ကြားစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီနေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။တရင်လွာတွေတဲမှာတော့ချင်းပြည်နယ်ထဲမှာနှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့မြေမြုပ်မိုင်းကြောင့်ကလေးငယ်နဲ့အမျိုးသမီးတွေအပါအဝင်အရက်သားအယောက်20ကျော်သေဆုံးပြီး38ယောက်ထိခိုက်ဒဏ်ရာရရှိတဲ့အကြောင်းနဲ့ပတ်သက်တဲ့တရင်ပေးပို့ချက်နဲ့စကိုင်းတိုင်းအင်းတော်မြို့နယ်ထဲမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီကလေရင်နဲ့ပုံကျဲတိုက်ခိုက်တာကြောင့်ထိခိုက်မှုတွေဘယ်လိုမျိုးရှိခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကရင်မြို့သားစီယုံခင်ယူညောင်လေးပြင်ခိုင်မုံမြို့နယ်ထဲမှာရက်သားပြည်သူတွေပေါ်ပြစ်မှတ်ထားတဲ့စစ်ကောင်စီတပ်ရဲ့လက်ကြောင်းတိုက်ခိုက်မှုကြောင့်ဒေသခံ 9,000 ကျော်ထွက်ပြေးသိမ်းရှောင်နေရတယ်လို့ကရင်ယူဗဟိုကမနေ့ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဟာစက်တင်ဘာလ14ရက်နေ့မနေ့7နိုင်ချိန်ခန့်ကစပြီးတိုက်ပွဲမရှိဘဲကရင်ယူမုံမြို့နယ်ရှိဟော့ခိုကောမေတလင်းနဲ့စင်ပလဲကျေးရွာထဲကိုတိုက်ခိုက်ရေးသုံးရရင်3စီးနဲ့73ကြိမ်လာရောက်ပစ်ခတ်သွားတာပါလေကြောင်းတိုက်ခိုက်မှုကြောင့်ဟော့ခိုကောဝိုင်းကြီးစင်ပလဲလူအရွာမေတလင်းနဲ့ထာနီကုန်းကျေးရွာရှိအိမ်ထောင်စု948စုလူဦးရေစုစုပေါင်း 5,295 ဦးဟာနေရာစွန့်ခွာပြီးအသက်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ KNU ရဲ့ထုတ်ပြန်ချက်မှဖော်ပြထားပါတယ်လေကြောင်းတိုက်ခိုက်မှုအတွင်းနေအိမ်အဆောက်အဦတွေပျက်စီးဆုံးရှုံးမှုတွေများစွာရှိပေမဲ့ကျေးရွာအတွင်းစစ်ကောင်စီတပ်ကတတ်ဆွဲထားတာကြောင့်ပျက်စီးဆုံးရှုံးမှုစီးရင်တိအကျကောက်ယူနိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ်ဒါ့အပြင်မိုးတွင်းကာလဖြစ်တဲ့ကြောင့်မုံမြုပ်နယ်ရံမျိုးအောင်ကျေးရွာနဲ့တမောကျေးရွာတို့ကအိမ်ထောင်စု36စုဟာရေကြီးရေရှာမှုဘေးတံခံစားနေရတယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်စစ်ဘေးနဲ့တဘာဝဘေးအန္တရာယ်တွေကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ပြည်သူတွေအတွက်ဇာနာရိတ်ခါဆေးဝါးနေရာထိုင်ခင်းမိုးကာတွေစတဲ့အရေးပေါ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်လျက်ရှိတယ်လို့ KNU ကအသိပေးထုတ်ပြန်ထားပါတယ်မြစ်ကျနားပမော်လမ်းမပေါ်နမ်ဆန်ရံကျေးရွာတစ်ဖက်ကန်းကလိုင်လုံအောင်ကြားစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ရှေ့တန်းသတင်းအရေးမြစ်တွေကပြောပါရယ်စစ်ကောင်စီတပ်ကအင်အား50လောက်တက်ချထားတဲ့အောင်ကြားတပ်စခန်းကိုမနက်8နာရီလောက်မှာသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ KIA ရဲ့ရှေ့တန်းသတင်းအရေးမြစ်တယောက်ကပြောပါရယ်လက်ရှိအဲ့ဒီတိုက်ပွဲဖြစ်ပွားတဲ့နေရာမှာနှစ်ဖက်စစ်တပ်လက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်နေဆဲဖြစ်တာကြောင့်ထိခိုက်မှုအခြေအနေကိုသိရှိနိုင်ရေးခက်ခဲနေပါတယ်။တိုက်ပွဲဖြစ်ပွားတဲ့အောင်ကြားရွာဟာနမ်ဆန်ရံကျေးရွာရဲ့ချောင်းတစ်ဖက်ကမ်းမှာပဲရှိတာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်ခရမ်းဆက်ကုန်းရွာကိုမနေ့ကည8နာရီလောက်မှာစစ်ကောင်စီကဂျက်ဖိုက်တာတစ်စီးနဲ့ဘုံကျဲတိုက်ခိုက်တဲ့အတွက်လူထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ် PDF စခန်းရှိတဲ့ရွာလည်းမဟုတ်တလို့လက်ရှိတိုက်ပွဲဖြစ်ပွားနေတာလည်းမရှိပဲစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာတွေနဲ့လက်နက်ကြီးနဲ့ပစ်ခတ်တာတွေကိုပြုလုပ်သွားတာလို့Indo-Russian IR ရဲ့တာဝန်ရှိသူကမြစ်ကျေးနားတင်းကြံနယ်ကိုပြောပါတယ်ဘုံကျဲတိုက်ခိုက်မှုကြောင့်ရွာတွင်ဘုံကျဲကြောင်းနယ်ပျက်စီးခဲ့ရပြီးတက်တော်89နှစ်ဝါတော်59ဝါရှိကျောင်းထိုင်ဘုံကျဲအရှင်ရာစိန်တပြန်လွန်တော်မူပြီးကပ်ပီယာတဦးလည်းတည်ဆုံသွားတယ်လို့သိရပါတယ်တအပြင်လေရင်နဲ့ဘုံနှစ်ကြိမ်လာရောက်ကျဲသွားပြီးတဲ့နောက်အင်းတော်မျိုးစစ်ကောင်စီတပ်စခန်းကုန်းကနေလက်နက်ကြီးနဲ့၅ကြိမ်ရွာထဲကိုထပ်မံပစ်ခတ်တာတွေပြုလုပ်ခဲ့တဲ့အတွက်ဒေသခံပြည်သူတို့ရဲ့နေအိမ်တလုံးနဲ့ဆိုင်ကထိခိုက်ပျက်စီးသွားတယ်လို့လည်း Indo Revolution IR ကတာဝန်ရှိသူကပြောပါတယ်စကိုင်းတိုင်းကလေးမျိုးမှာပြီးခဲ့တဲ့လလောက်ကစပြီးတော့မျက်စိတစ်ဖက်ဒါမှမဟုတ်နှစ်ဖက်လုံးနီးပါးနီးမြန်းတဲ့ယောဂတစ်မျိုးအဖြစ်များနေတယ်လို့ဒေသခံတွေကပြောပါတယ်မျက်စိနီးမြန်းခြင်းကိုခံစားနေရတဲ့သူတွေဟာနာကျင်တာမျိုးမရှိဘူးလို့သိရပြီးတယောက်နဲ့တယောက်အနီးကပ်နေရာကနေကူးစက်နေတယ်လို့ဒေသခံတွေကပြောကြပါတယ်မျက်စိမနာပေမဲ့နေရထိုင်ရတာမတက်မတာဖြစ်တာမျက်ရည်ထွက်တာစတဲ့လက္ခဏာတွေကိုခံစားရပြီးတဲ့နောက်၃ရက်လောက်အကြာမှတော့ပြန်ပြီးတော့တက်တာသွားကြတယ်လို့ဆိုပါတယ်
แต่ชัวร์เราต้องยันในอัตราเนี่ยสิ่งนี้เป็นเสียงตัวอย่างพิจารณาดูเลยสิ่งนี้ไปเลยสาธิตเจ้าหนุ่มอะไรกูสมุริพี่นี่แหละจ้าแต่ชัวร์กูเป็นลูกเบียร์เลยลูกสุบารีจะมาเย็บยาเช่นวิกาโรอคูลูเนี่ยสิ่งนี้ด่ากันเนี่ยตาผิวเนี่ยจีรวาจามาสีเดตีเงี่ยเลยตัวจอเลยรวยพังลายกันเนี่ยตัวอย่างมีอะไรบ้างเนี่ยลงนี่ละลูกสุจาบารีမြန်မာတနင်္ဂနွေလုံးတင်ချာဦးလံပြည်ပြိုင်ပွဲ2021ခုနှစ်ကဒုတိယဆုရရှိခဲ့တဲ့ရခိုင်လူငယ်ကွန်ပျူတာဆရာတို့ဟာမနေ့ကရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာရေနစ်သေဆုံးသွားတယ်လို့ဆွေမျိုးတော်စတ်တူတွေကပြောပါတယ်။သူကတော့ပုံနှံကျွန်းမြို့နယ်အလဲချောင်းကျေးရွာကဦးမောင်စိုးဝင်းရဲ့သားကိုနေထိန်ဝင်း28နှစ်ဆိုသူဖြစ်ပါတယ်။သူဟာကြောက်တော်မြို့နယ်ပိုင်ချောင်းကျေးရွာမှာကွန်ပျူတာတင်နန်းပြနေတူတူဖြစ်ပြီးစက်တင်ဘာ14ရက်နေ့ညနေပိုင်းကတငယ်ချင်းတွေနဲ့အတူရေချိုးရင်းနဲ့ရေနစ်တည်ဆုံခဲ့ရတာလို့ဆွေမျိုးတော်စတ်တူတွေကပြောပါတယ်မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးလုပ်ငန်းတွေလှုပ်ဆောင်နေတဲ့ NGO INGO အဖွဲ့တွေအနေနဲ့မဖြစ်မနေမှတ်ပုံတင်လျှောက်ထားမယ်လို့စစ်ကောင်စီကညွှန်ကြားခဲ့ကြောင်းမြန်မာအလင်းသတင်းစာမှာဖော်ပြပါရယ်စက်တင်ဘာလ14ရက်နေ့ကနေပြည်တော်မှာလှုပ်ခဲ့တဲ့ NGO INGO တွေမှတ်ပုံတင်ခြင်းလုပ်ငန်းစဉ်လွယ်ကူချုံးမွေစေရေးအလို့ယုံဆွေးနွေးပွဲအခမ်းအနားကနေစစ်ကောင်စီပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်ကပြောဆိုခဲ့တာဖြစ်ပါရယ်အကူအညီပေးတဲ့အဖွဲ့အစည်းတွေနဲ့နိုင်ငံတကာကNGO INGO တွေကိုအတုံးချပြီးတရားမဝင်ကိစ္စရပ်တွေအတွက်ထောက်ပံ့မှုတွေမဖြစ်စေဘူးအကူအညီပေးရေးလုပ်ငန်းတွေလှုပ်ဆောင်ရမှာလဲဥပဒေနဲ့အညီဆောင်ရွက်ဖို့လိုအပ်တယ်လို့စစ်ကောင်စီပြည်ထောင်စုဝန်ကြီးကပြောဆိုလိုက်ပါတယ်မတ်ပုံတွေလျှောက်ထားရမှာလဲသက်ဆိုင်ရာဌာနဆိုင်ရာတွေရဲ့ထောက်ခံချက်တွေရယူဖို့လိုအပ်တယ်လို့ဆိုပါတယ်အခုလို NGO INGO အဖွဲ့တွေကိုမဖြစ်မနေမပုံတင်လျှောက်ဖို့စစ်ကောင်စီကညွှန်ကြားလိုက်တာဟာလူသားချင်းစာနာထောက်ထားမှုအကူအညီပေးလုပ်ငန်းတွေဆောင်ရွက်ရမှာအခက်အခဲတွေပိုပြီးတော့ကြုံရနိုင်တယ်လို့စစ်တွေမျိုးအခြေဆိုင် NGO အဖွဲ့ကြီးတခုမှလုပ်တဲ့တာဝန်ရှိသူတယောက်ကပြောပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းလက်နက်ကန်ခုခံတော်လှန်မှုအားကောင်းတဲ့ချင်းပြည်နယ်ထဲမှာတော့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့မြေမြုပ်မိုင်းကြောင့်ကလေးငယ်နဲ့အမျိုးသမီးတွေအပါအဝင်အရက်သား20သေဆုံးပြီး38ယောက်ထိခိုက်ဒဏ်ရာရရှိထားပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ခနုတုံသတင်းဌာနက Saliver Corp ကသတင်းပေးပို့ထားပါတယ်။နှစ်ဖက်တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတဲ့ချင်းပြည်နယ်မှာစစ်ကြောင်းထိုးစဉ်စစ်ကောင်စီရဲ့ထောင်ထားတဲ့မြေမြုပ်မိုင်းတွေကိုရက်သားပြည်သူတွေငင်းမိရာကနေထိခိုက်ဒဏ်ရာရရှိတာတေဆုံးမှုတွေအထိရှိနေတယ်လို့ရှင်းလူခွင့်ရဲ့အဖွဲ့မှစီမံကိန်းဒါရိုက်တာစလိုက်မဟရဲချန်ကပြောပါတယ်စစ်ကောင်စီကစစ်ကြောင်းထူတိုင်းတက်ဆွေရွာမာတွေတက်ဆွေတယ်ဖျားကြောင်းမာတွေတက်ဆွေတယ်ဒီမျိုးတက်ဆွေတဲ့ခါမှာသူတို့ကဒီလိုတက်ဆွေပြီးတော့သူတို့ပြန်ထည့်တဲ့ခါမှာသူတို့ဘလာကြီးထည့်တာမဟုတ်ဘူးအဲ့ဒီမှာမြေမြုပ်မှန်တွေထောင်ထားပြီးတော့ပြည်သူလူထုတွေရဲ့အပြန်လိုင်းလိုင်းနာမှာပိုင်းထောင်ထားဒီရှိပေးချောင်းတွေကသူတို့ရက်ကြွာတွေပြန်လာတဲ့ခါမှာအဲ့ဒီနေမတွေမြင်ပြီးတော့ပါလေတိတ်ဆုံးတာတော့များဆုံးပေါ့လေမြေမြုပ်မှန်ကြောင့်ကလေး2ဦးနဲ့မြို့သမီး4ဦးအပါအဝင်ရက်သားပြည်သူ20ဦးတိတ်ဆုံးခဲ့ပါတယ်ကလေး3ဦးနဲ့မြို့သမီး17ဦးအပါအဝင်ရက်သားပြည်သူ38ဦးကတော့ခြေပြက်လက်ပြက်တွေဖြစ်ပွားပြီးမတန်ဆန်ဘဝကိုကြာရောက်ခဲ့ရပါတယ်အဲ့ဒီအထက်ကထိခိုက်ဒဏ်ရာရရှိခဲ့တဲ့ရက်သားပြည်သူ2ဦးဟာဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့မြေမြုပ်မိုင်းကြောင့်ဖြစ်တယ်လို့ချင်းလူခွင့်အဖွဲ့ရဲ့စီးရင်တွေမှာဖော်ပြထားပါတယ်ချင်းပြည်နယ်ကိုမကြာခဏစစ်ကြောင်းထိုးတဲ့စစ်ကောင်စီတပ်တွေဟာကျေးရွာအနီးတစ်ဝိုက်နဲ့အများပြည်သူတုံးလမ်းတွေမှာနေမိုင်းတွေကိုထောင်ထားလေးရှိပြီးအဲ့ဒါကပြည်သူလူထုကိုရေရွယ်တိုက်ခိုက်တာဖြစ်လို့စစ်ကောင်စီကြောင့်ရက်သားပြည်သူတွေအများဆုံးထိခိုက်ဒဏ်ဆုံးရတာဖြစ်တယ်လို့စလိုက်မန်ဟဲချန်ကပြောပါတယ်စစ်ကောင်စီရဲ့မြေမြုပ်မိုင်းဒဏ်တင့်ပြည်သူတွေဟာတောင်ယာနဲ့လေယာဆိုင်ခင်းတွေလုပ်ဖို့အခက်အခဲတွေကြုံတွေ့နေရပြီးစီးပွားရေးနဲ့စားဝတ်နေရေးအပိုင်းမှာအဆင်မပြေမှုတွေပုံမရင်ဆိုင်လာရတယ်လို့သိရပါတယ်။ချင်းပြည်နယ်ကိုစစ်ကောင်စီရဲ့စစ်ကြောင်းထိုးမှုတွေမှာမြေမြုပ်မိုင်းတွေကိုပုံမအသုံးပြုလာတဲ့အတွက်ပြည်သူတွေမိုင်းဒဏ်တင့်မှုကနေကြိုတင်ကာကွယ်နိုင်ရေးအသိပညာနဲ့ထောက်အကူပစ္စည်းတွေလိုအပ်နေတယ်လို့ Klein Manhe Chan ကပြောပါတယ်။ဒီကတော့လေနိုင်ငံတကာအဖွဲ့အစည်းတော်လကောင်ပြီးတော့ပြည်တွင်းမှာတော်လကောင်အဲ့ဒီမြေမြုပ်မိုင်းတွေကနေကာကွယ်နိုင်ဖို့ပေါ့နော်အသိပညာတွေအများကြီးပေးဖို့လိုတယ်။အဲ့ဒီအသိပညာပေးတဲ့
นี่ยมาที่ปิญญาดิลูปีรามิโอรติมโฮเป็นเนี่ยมิโอแมนเนี่ยปฏิปิโรดิฮามิโอโกเจ้าข้าไม่ยอมบุญเสสกริยาพอเนาะนี่ปิญญาอัตโตโกกุงยิเปปุริเลมยาจิลูเลยนท่าวเนสเซตคุณเนี่ยอาณาเต็งเจมาท่าวเนสเซตองคุณเนี่ยที่มีมิโอไม่จังมิโอเนี่ยไล่เดซองดูริการ์ฮัลเลมาสเตียวฮักฮามาเซียวมาดูบินเนี่ยดิเดมาโกยาวซีเมนเดนเนี่ยเปเลวามาคุณเนี่ยซีทันเดลมาต้องยาวเนี่ยกันเปเลมิโอเนี่ยมาเดียวชีเดลูเชนลูคุณเอพเอซีเอชอาร์โอกาเซียนปิซูทาวาเรอาณาเต็งมีกาชิมบีเนี่ยมายังไงตัดต่อเอเอเนี่ยสกองซีโดแต่กูเอพเดเปเลวามิโอเนี่ยดามีมิโอไม่ดังทางเอียบิเม่คู่เชียงมาชิมบีเนี่ยลงมีมิโอไม่ดังโอปูมูมีมาสว่าขันซาลายาบาเรสกายนั้นเองเราไม่รู้เนี่ยเจ้าไต้หวันพี่บัวรามีมาชีเบสิกังสีแต่ก็ลีเจ้างานเนี่ยปงเจ้าแต่ใครมุจ้าเจ้าไทยพงศ์นี่จะพาเนี่ยก็พี่อาจจะเอาดูกลุ่นตัวเก็บไปเจ้าสาวเลยที่เก็บเสียมือเลยชิเกเรลุติดตากันเนี่ยพี่บัวเรมีเพียงอ่ะเชนิกุโรแต่ที่นั่นมีจากคนยันที่ฉันก็กูสอบวิทยาเดินเสพปีชาบาร์เรเองเราไม่รู้เนี่ยเคนเซกงยามาไม่ได้กันยันชินไอเชนเรามาไต้หวันพี่บัวรามีชีเบสิกังสีแต่เจ้าไฟเตอร์สีก็ปงนั่งลงเจ้าแต่ใครราจาที่ไก่ตีสมุทรชี้เขยเลยลูกอินโดรีวอลูชันไอ้อาพ่อจะวิ่งชิดดูกับเบลวาเลยอดีตแค่สักคนยอมนี่ยาชินายแล้วบ่ชินายแล้วมาดีจะไปกับตัวจีเน่บูนแล้วลงเจอแล้วบ่ไอ้มังงาแต่กูไอ้พี่ว่าจะนั่งชิวนอวีดีปีเดียดีชินี่อ่ะอยู่แล้วบ่แล้วมาดีเดี๋ยวแต่ไหนว่าอยู่จะเป็นอดีตจากที่แล้วลูกนี่ไอ้ยาวบ่ดีเนี่ยนะไปดูเจพงศ์นี่จะมาคุยที่ตัวพงศ์นี่พงศ์นี่จะมาดีกว่าเยอะสั่งเองเราไปตัวที่จะมาจีเย่บ่เออที่ตัวละจะมาจีบ่มาชิมเลยที่พงศ์นี่จะไม่พงศ์นี่จะไม่พงศ์นี่กับปีอะไรจะไม่พงศ์นี่เปลี่ยนตัวเลยกับปีอะไรชงตัวเลยบ่เออมาคุยที่ลีเนี่ยพงศ์เจมุทเถอจะได้พงศ์จีจะบ้านเนี่ยกับปีอะไรจะบ้านกวนลุงตัวเลยลูอินโดรีวอลูชันไออาร์ทาวินชิดูกาทีพีพี่บาร์เร่เซกังสีกาลีเน่บงเจมุเทแต่ดอกคนสักคนนี้วารองอาซักคนว่าชีเดจังไทพงจีกังกวยเอเดียนเน่เปียโนดอมุกเอบีกับปีอาเล่ป่วยชิมบีตีส่งเขด้าพี่บาร์เร่ดีบงเจตักไคมุกาอยากูอุติบีตักไคมุมิโอพินายบีลีเน่บงเจบีนาอินโดมิโอมาทันทาร์เร่เซกังสีเทเบกานิเล่และเน่จีดูเน่ยันเดนพิกเข็ดดีเร่ลูดีด้าเขนวิกาพี่บาร์เร่ดีเลนเนจีเนี่ยยันเต็มพิเคมุเทมาเลยเอเดานี่ตัวเนี่ยสังเกตสิที่แม่พี่สีตัวเขเรลุเซบิโอวาเร่เขาเด็กอะตัวเนี่ยเลยขึ้นเนี่ยเราจะเอาหลังเจ้ามาคุ้มจังหวะที่เลยค่ะเราหลังเจ้าลูกเป็นอันเดียวเราไม่ต้องเราไปนะมีแต่ตัวเชนเองมาที่คุ้มจังหวะที่เลยเด็กเออเอเดานี่พิเคมุมชิวะดีเจ้าที่เป็นชิวดีเจ้าเนี่ยเจ้าวินอินโดสิบตะโกงานเลยวิโรไอ้เบโกดีวันนี้ทูลาบอกเดี๋ยวเสร็จแล้วมาในเรื่องนั้นชินะทูลาแล้วทูลาเอามาเนี่ยเอเยต้าเนี่ยเองตัวเนี่ยเราใส่เงินว่าไปตัวอะไรบอกอีเจ็ดสี่ตัวอะไรบอกเอามาไต้หวันมันพิจารณาใจเลยไต้หวันพิจารณาไม่ใช่เบอคุโรลีเนี่ยบงเจ้าไต้ไข่ด่าแต่เดี๋ยวไปดูเรื่องชินีด่าเจ้า Niyagu titi jaja jaya cha nai na pi jelo inner revolution IR tawin shi du ga se pyo ba re. Di jom je la ro di jalan ni chabu po jalan ni ya ni go di adi cha di lu je la ra bo. Si ta ra ro tu ro ro di niya wong di cha ni ma ya ko long je lo niya tu ro. Lo niya tai lo niya di tu tu ro di through yes yes the bono the yang yang so that do the yang loop เนี่ยได้ก็ลงไปมาเว้ยอาจจะโหดีกว่าတော့ตะลันตะเป็งปี้อ่ะจังหมดรู้ทีนี้เลยอะคุลีเนี่ยบงเจ๊แข่งอ่ะได้ขยันเสร็จกงยัวนี้ตัวไอ้กะอินชิน200จอชื่อได้ยัวจี้ตัวဖြစ်ပြီးปิตุกะก็ไอ้ตက်ဖွဲ့တွေซုံးမမှုအားကောင်းတဲ့နေရာဖြစ်တယ်လို့လဲဆိုကြပါတယ်အင်းတော်မြို့နယ်မှာစစ်တက်ကအာနာသိမ်းပြီးနောက်စစ်ကောင်စီတက်ရဲ့လီเนี่ยဘုံเจ๊တက်ခိုက်မှုကရှိချိန်ထိရှိခဲ့ပြီးစေအုပ်ချုပ်ရေးလည်းကြီးညာထားတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်